ရဲ့မင်္ဂလာပါကျွန်တော်ကတော့ကျွန်တော်ပဲဖြစ်ပါတယ်ပြောပါတယ်ကျွန်တော်ဥအောင်ပြောဘူးတယ်လေအဲကိုလုတ်တဲ့လုပ်ငန်းကိုနောက်လူတွေလိုက်လို့ရင်စိတ်မဆိုးနဲ့ဒါပျော်ဆိုတာကိုတကယ်အောင်မြင်လို့သူတို့လက်ခံလို့လိုက်လို့တယ်ဆိုတဲ့အတိုင်းပဲပေါ့နော်ဘမ်ဘမ်မင်းနာကဲရင်ဘယ်ကောင်မှုသူကိုဆဲလို့မဘမ်ဘမ်ကျွန်တော်ဆက်လုပ်တဲ့ဟာလေးကိုနောက်ကလူငယ်လေးတွေလိုက်လုပ်တဲ့အတွက်လဲအော်ဒါငါလုပ်တာတော့သူတို့တွေလက်ခံတယ်လက်ခံတယ်လို့တော့တတ်မှတ်လို့ရပါတယ်ဆိုတော့ပြော့ပါတယ်နေရာတော့ကျွန်တော်ရဲ Fairy Brand ရဲ့ Brand Ambassador ခံရတဲ့ပွဲလေးပါရှင်းမှာတော့ပွဲလေးတော့တက်ဖူးတယ်ပေါ့နော်ဒါပေမဲ့ brand ambassador အနေနဲ့ဒါပထမဆုံးကျွန်တော်ရဲ့ live မှာပထမဆုံးပွဲလေးပြောပါရဲကျွန်တော်တို့ဘယ်လိုပြောရမလဲရန်ကုန်မြို့မှာပေါ့နော်တကယ်တမ်းလိုအပ်တဲ့ safe ဖြစ်တဲ့ရန်ကုန်မှာတော်လာလှုပ်ရှားနေရတဲ့မိဘပြည်သူတွေအတွက်တကယ်ကောင်းတဲ့ဒီ taxi app တစ်ခုနဲ့လက်အတူတူလက်တွဲပြီးတော့လောက်ကတဲ့အတွက်လဲဝမ်းသာပါတယ်ပြီးတော့ကျွန်တော်ရဲ့လူတွေအတွက်လဲအဲကောင်းတဲ့ app ကောင်းတဲ့ application service တစ်ခုကိုပေါ့နော်ကျွန်တော်အနေနဲ့ကြားရတဲ့အနေlink လုပ်ပေးရတဲ့အတွက်တာဝန်ယူပေးရတဲ့အတွက်လည်းဝမ်းသာပါတယ်။လုံပါပါဘာလို့ဆိုတော့ကျွန်တော်လူတွေကလည်းဒါကိုပဲကြိုက်ကြတာလေ။တော်ပြီးပြီးတော့လည်းအားလုံးကအခုကာလာသိတဲ့အတိုင်းအပေါ်လုံးစိတ်ဆင်းရဲနေကြတဲ့ကာလာဆိုတော့သူတို့နည်းနည်းသူတို့လိုတဲ့ကွက်လက်လေးကိုကျွန်တော်ဘက်ကဖြည့်ပေးတာပါဒါပါပဲ။ပြောပါတယ်ကျွန်တော်ဥအောင်ပြောဘူးတယ်လေအဲကိုလုတ်တဲ့လုပ်ငန်းကိုနောက်လူတွေလိုက်လို့ရင်စိတ်မဆိုးနဲ့ဒါပျော်ဆိုတာကိုတကယ်အောင်မြင်လို့သူတို့လက်ခံလို့လိုက်လို့တယ်ဆိုတဲ့အတိုင်းပဲပေါ့နော်ကျွန်တော်ဆက်လုပ်တဲ့ဟာလေးကိုနောက်ကလူငယ်လေးတွေလိုက်လို့တဲ့အတွက်လဲအော်ဒါငါလုတ်တာတော့သူတို့တွေလက်ခံတယ်လက်ခံတယ်လို့တော့တတ်မှတ်လို့ရပါတယ်ဆိုတော့ပြော့ပါတယ်လူကလည်းအတူရလည်းတယောက်နဲ့တယောက်ကမတူဘူးလေတယ်မလားအကိုဦးမှာထားပါတော့အကိုဒီမိုက်ကိုကြည့်လို့အကိုစိတ်တယ်ဖြစ်လာတဲ့ feeling ရယ်ကျွန်တော်ဒီမိုက်ကိုကြည့်လို့ဖြစ်လာတဲ့ feeling တူမမတူဘူးလေတယ်မလားအကိုဘက်ကကြည့်ရင်ဒီဘက်ကဒေါင်လေးကိုမြင်ရကျွန်တော်ဘက်ကကြည့်တော့ဒီဘက်ဒေါင်ကိုမြင်ရတယ်မတူဘူးလေဆိုတော့အဲ့လိုမျိုးအတိုင်းပါပဲဟိုအဲ့ဒီပုံမှာတော့တိတ်ပြီးတော့ feeling တော့လည်းမဖြစ်ပါဘူးရှောက်ပြောနေတာရှောက်ပြောနေတာဘာမှမဟုတ်ကျွန်တော်လူတွေသိပါတယ်ကျွန်တော်လူတွေသိတာကိုတကယ်ကြုံရှင်းနိုင်ဆိုရပါတော့ဒီအလုပ်ကိုလည်းတကယ်တမ်းဝါသနာပါတယ်ဆိုရင်တော့ကျွန်တော်တို့ယက်တီလို့ရပါတယ်ဒါပေမဲ့ယက်တီလို့ရတယ်ဆိုပေမဲ့လည်းကိုယ့်ဘက်ကဟိုအမြဲတမ်းတော့လုံနေရမှာပေါ့နော်ကြိုးစားနေရမှာပေါ့နော်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းအဲကျွန်တော်လူအဓိကတော့ကျွန်တော်လူတွေပေါ့နော်ကျွန်တော်လူတွေရဲ့ကျွန်တော်ရဲ့ဟိုပူဇော်တဲ့သူတွေပေါ့နော်ပြီးတော့ဒီကျွန်တော်လူမျိုး content creator influencer line ကိုဝါသနာပါလို့လုပ်ရှင်တဲ့သူတွေရတောင်းဆိုတာနဲ့ကျွန်တော်အခုလောလောဆယ်ကကျွန်တော်သင်တန်းလေးကျွန်တော်ဖွင့်ဖြစ်တာတယ်ဆိုတော့အဲ့သင်တန်းတော့ကျွန်တော်ဟိုက batch 1ကတော့ပြီးပါပြီပေါ့နော်ဆိုတော့ now သင်တန်းတော့ဘယ်ချိန်ဖြစ်လဲမလဲတော့ကျွန်တော်လည်းမပြောတတ်သေးဘူးကျွန်တော်လည်းဒီဘက်မှာမအားသေးတော့လीဆိုတော့တကယ်တမ်းလုပ်ရှင်နေဆိုရင်လုပ်လို့ရတဲ့အလုပ်လို့ပဲပြောချင်ပါတယ်ဥမာမင်းကြိုက်နေတဲ့ crash messenger ကိုသွားပြီးတော့ဗာလဲမင်းပါလေးอ่ะดีလို့မွတ်ချီမွတ်ချီดีလို့อ่าပါချာခါမအကွာကြီးပါလေးอ่ะดีလို့မွတ်တာနာခွေပါလေးอ่ะดีလို့မွတ်ချီမွတ်ချီดีလို့ဆောင်းလာရင်လည်းပဲရင်ကိုနေလုံးသားပဲပိုင်နုရရတယ်တော့ဒီမှန်းဆုံးခက်ခဲอ่ะတိတ်အဲ့လောက်ကြီးတော့မရှိပါဘူးဆိုတော့မတရားတော့ဒီလိုပါပဲအဲ့လိုဟိုတလွဲတွေဘာညာတွေတွေ့လို့ရှင်လဲသူပျော်ရတာတော့အမှတ်တရပါပဲတိတ်ပြီးတော့ဟိုလိုမျိုးကြီးကြီးမားကြီးတော့မရှိပါဘူးတော်တော်များများကျွန်တော်ကိုယ်တိုင်ရှာတာများတယ်ဘာလို့လဲဆိုတော့ဟိုကျွန်တော်လူတွေရှာတယ်ဆိုရင်ကျွန်တော်တိတ်မကြိုက်တာများပါကျွန်တော်ကြာလဲယူရသေးတာကိုသိတယ်မလားဟိုကိုပြခြင်းနဲ့ content ကိုပြခြင်းနဲ့ဟာကဟိုကျွန်တော်လူတွေကအသက်ရွယ်မရွေးကြီးဖို့အဆင်ပြေဖို့ကလည်းလိုသေးတာ哦ပြီးတော့ hate speech မဖြစ်ဖို့တွေဒီဘက်ဒီ secure ဘိုင်းနဲ့မညှီးဖို့တွေအဲ့ဒါတွေကလည်းကြည့်ရသေးတာဆိုတော့ကျွန်တော်ကိုယ်တိုင်ပဲအဲရွေးတာတော့များပါတယ်ဟုတ်ခံကျင်တဲ့သူကများပါတယ်ဘာလို့ဆိုတော့ကျွန်တော် reaction ပေးပြင်သူတို့စီးပွားလာလာပါတယ်သူတို့တက်သွားကြတာဆိုတော့ကျွန်တော် reaction လောက်တာခံတဲ့လူတွေများပါမင်းသားတော့မလုပ်ပါဘူးဘယ်ရတာပေါ့ပေါ့ခဲ့ချာမင်းသားမလုပ်ပါဘူးဟိုဘယ်လိုပြောရမလဲအဲကျွန်တော်ကဒီလိုမျိုးလေးတွေဖန်တီးရတာဝါသနာပါတာပါဝါသနာပါတော့လုတ်ဖြစ်သွားတာပဲဆိုပါတော့ဘယ်လိုမျိုးမင်းသားလုံးမယ်ဆိုတော့စိတ်တော့မရှိပါဘူးပေါက်ခဲ့ရတယ်ချာသမီးတော့ကဗာလဲဥပညာနဲ့ရိုက်နေရပါတော့เนาะဟုတ်တယ်เนาะဟုတ်လားလဲဥပညာပဲ
好了，五娘饭不多。我们家饭不多。อาจารย์อะดิชเลยဖြစ်တယ်အပြင်မှာတွေ့တော့လဲကိုအမအတယောက်လိုပဲတူတော်တော်လေးလဲချစ်ဖို့ကောင်းတယ်ဟိုသူတည်းရလဲပညာတွေအများကြီးရတယ်ပေါ့နော်အဲဆိုတော့အဲ့လိုမျိုးတကယ်မိုက်တဲ့ artist တောင်နဲ့အတူတူအလုပ်တူတူလုပ်ခွင့်ရတာလဲပြော့ပါတယ်ဝမ်းသာပါ तू ကဒီပထမတော့ကနည်းနည်းတီတီငင်ငင်ဖြစ်မယ်လို့ထင်တာပေါ့နော်ဒါပေမဲ့ तू ကကိုထက်ရသွားနည်းနည်းလက်ဆောင်ပို့ပြီးထန်တယ်ဆိုတော့အဲဘယ်လိုပြောအမချစ်ဖို့ကောင်းပါတယ်ပရမသောမဟုတ်ကျွန်တော်ရှိမှလည်းရိုက်ဖူးတယ်ဒါပေမဲ့ဒီဟာလေးရတော့ပို့ပြီးတော့ပျော်ဖို့ကောင်းသွားတာပေါ့နော်အဲတော့မမိုင်လေးနဲ့ကြမှာခလေးတွေများတာနောက်ကိုကျွန်တော်နေစင်းရိုက်တဲ့ဟာလူကြီးတွေများလူငယ်တွေများတယ်အဲသူကနည်းနည်းလေးခလေးတွေပိုးချစ်တယ်နဲ့ထင်ပါတယ်တိတ်တိတ်ဟိုဘယ်လိုပြောမလဲတက်တက်ကွက်ကွက်မသိဘူးသူတို့သိတာယရနာမိုင်ကိုပဲသိတာအဲသူတို့သိတာဟိုဗညာဆိုရင်ပိုလူလူလူဒီလူလူလူနဲ့အမှရှောင်းနောက်နေတာတိုင်းမှာပွဲကြနိုင်လို့ဖြစ်အမှတရားဖြစ်ဆုံး reaction တစ်ခုဆိုရင်ကျွန်တော်မထက်ကိုကျွန်တော်နောက်တာလေမထက်ရွှေပြည်နံကြော်ညာတာလေသူကလည်းသူကျွန်တော်ဒီတိုင်းရှောင်းနောက်တာအဲ့ဒါလေးတော့အမှတရားဖြစ်မဲ့တယ်လားဟုတ်မမိုင်နဲ့ဆိုသူကပို့ပြီးတော့ခင်တာပို့ပြီးတော့မမိုင်လေးကပို့ပြောင်းမဲ့တယ်လေမမိုင်လေးကပို့ပြီးတော့ဟိုဘလို့ပြောရမလဲနည်းနည်းဟိုပို့နောက်တယ်ပြီးတော့ဟာတဲ့ညံမမိုင်လေးကပို့ပြီးရှင်တယ်လို့တော့ကျွန်တော်ထင်တယ်မနည်းနည်းကတော့ပထမသူနဲ့ကျွန်တော်နေရအပြင်မှာလည်းမစုံဘူးကျွန်တော်အဲ့ဒီ commercial video တစ်ခုကြမှာပဲစုံတာပေါ့နော်စုံတော့လေ तू ကနည်းနည်းခေတဲ့သူတော့မဟုတ်အဲ तू လည်းနည်းနည်းသွားကြောလို့မရတဲ့အထဲမှာပါတယ်ပေါ့နော်အဲဘလို့ပြောရမလဲဆိုတော့နည်းအဲဒီဘက်ကတည်ဥဆောင်နဲ့လည်းမဟုတ်ပြီမဲ့လေပေါ့နော်နည်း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 ကြမ်းတဲ့အထက်မှာသူလည်းပါပါခေသူမဟုတ်တော့ပါတယ်ပေါ့တဲ့ပထမကကျွန်တော်တို့မြန်မာနိုင်ငံကမကွဲတာပေါ့နော်ဆိုတော့ဟိုဘာလို့ဆိုတော့ဟိုဘလိန်းနာနဲ့ဒီဘက်ကဟိုကောမဒီဆန့်နဲ့ပြောတာနဲ့ဟိုတချို့တွေကမကွဲတာပေါ့နော်ဆိုတော့ဟိုအဓိကလည်းရှေ့မှာလည်းတိတ်ပြီးတော့ကိုကွက်တဲမဖြစ်ခဲ့တော့လေဆိုတော့အဲ့ဒီဟာဂျားထဲမှာကိုကရှောင်ပြီးတော့လောက်ရတဲ့အတွက်နည်းနည်းလေးလည်းအဲတောင်းဝန်တော့ကြည်ပါတော့ဘာလို့ဆိုကိုလှုပ်လိုက်တာလွန်သွားလို့ရှင်ကိုကနေတဲ့တရားစွဲကြအောင်မှာဆိုတော့အဲ့လိုမျိုးတော့မရှိပါဘူးဘာလို့ဆိုကိုပြောတာလည်းသူတို့လှုပ်အောင်လေးပြောပြတယ်အဓိကကသူတို့စတဲ့ဆိုတာထက်သူတို့ကို promote လုပ်ပေးတဲ့သဘောမျိုးပဲဆိုတော့လေဟိုကြည့်တဲ့သူကလည်းလက်ခံပါတယ်အဲကျွန်တော်ဒီနေ့ Fairy Brand Ambassador ခါတဲ့နေရာနေစပြီးတော့ဗောနော်ဆိုတော့ကျွန်တော်လူတွေကိုကျေးဇူးအများကြီးပဲတင်ပါတယ်ဒီကတော့ကျွန်တော်ဟိုအားပေးနေတဲ့ကျွန်တော်လူတွေကြောင့်ဒီလိုနေရာကိုရောက်တာပါဆိုတော့ကျွန်တော်လူတွေတော့ဆက်ပြီးတော့ကျေးဇူးတော်ပါမယ်အားလုံးကကျေးဇူးအများကြီးပဲတင်ပါတယ်ဟုတ်ကဲ့ပါ